ဆိုရင်ငိုမယ်ပေါင်းရီလိုက်ရင်ရွယ်လေးခမယ်ဆိုရင်ရီမယ်တမ်းပတ်ပေးတဲ့ဆေးရုံလေးလို့ထင်နေရင်ကွယ်မေးစေခိုင်းသမျှအကြိုက်လိုက်သူပါကွယ်ဒါမှန်တရားကောင်းကြီးလိုက်ပါဆိုရင်လွယ်လွယ်ဒါဟာမှားတဲ့ကောင်းလေး